Alors si elle vous dit un configuration là aussi. ตะเกเรนเสียรดีไอโอคอนฟิกเรชั่นลงได้คําเนาะก็แม้อย่างสวยมาครับแต่ว่าแม้เสียตูเนี่ยสัสๆพี่တော့ไอ้ไดมอนด์คอนฟิกเรชั่นลงได้สวยเนี่ยตูเนี่ยสัสๆพี่တော့ตะช้ามาดิชื่อยามาเลยโทษดูไปชื่อมาเลยตูเจ้าหน้าเลยกูตีโอดิสรุปเสียรเปล่าหิงดู DI อมเบ้ได้หิงยาดาล่ะมีมีสัสเสียจินเนี่ย inspection ลงเสียจินเนี่ยปุยแลอั่วคอนฟิกเรชั่น command อ่ะดาเว้ย ဒီမှာအနည်းအောင်ချက်ပေးထားတဲ့ configuration command တကြောင်ဟုတ်လားဟလာဖတ်ကြည့်ရင်အဓိပ္ပာယ်ပေါ်လွင်နေ VLAN 10 အတွက် ARP inspection on light by default က DI ကပြည့်စည်ပဲ VLAN အတွက်မှာမဆက်ထားဘူးတကွပဲ tuba daisy snoopy နဲ့ရှင်းကြည့်မယ်ဆိုဟလာ tu di global globally အနေနဲ့ဟလာဒါမျိုး command သွားရိုက်ပေးကြမလို့ဘူး tu di ဟလာ VLAN တစ်ခုခုအတွက် DI on ပေးလိုက်ရင်ရပြီဟုတ်ပြီနောက်ထပ်ဆရာတို့ဒါဆိုရင် VLAN 10 အပြင် 11 နေတွဲတွေရှိခဲ့ရင်လည်းနောက်ထပ်command ထပ်ထပ်ပြီးရိုက်ပေးသွားလိုက်ရင်ရတယ်ဒါဆိုရင် DI configuration အနေနဲ့ပတ်သက်ပြီးတော့ VLAN တစ်ခုကိုဘယ်လို dynamic ARP inspection on မလဲဆိုရင်ဒီ command ပဲမှတ်ရဒါပေမဲ့ကျရွေးရဲ့ network environment ကဟုတ်လား client user တွေများစွာအတွက်က DHCP နဲ့ပဲ IP ပေးလိရှိတဲ့အတွက်ဒါဆိုရင်ရှင်းမှာသိခဲ့တဲ့ theory အတိုင်း DI on မယ် ARP ကို inspect လုပ်ချင်တယ်ဆိုရင်တိုက်ဆိုင်စစ်ဆေးစရာဟုတ်လား information source ကိုမှစီမှာရဒါဆိုရင်ဘာနဲ့တွဲသုံးမလဲ ARP asset list ဆိုတာ हला တကယ်တမ်း ဆရာတို့ हला user အတိုင်းအတွက် live ပြီးတော့လုပ်ဖို့မလွယ်လောက်ဘူး နောက်တစ်ခါ user တွေကလည်းပဲ static IP မသုံးမင်းနဲ့ DHCP သုံးတယ်ဆိုမှတော့ DHCP infrastructure လဲကာကွယ်ရင်းနဲ့ အောက်က DI အတွက်လဲအသုံးတည်မယ် हला DHCP snooping हला mcgannet configuration တွေပြုထည့်ထားပေးဖို့လိုပါတယ် ဆိုတော့ဒါကရှေ့မှ DHCP snooping မှာဆရာသင်ခဲ့ပြီးသားဖြစ်တယ် ဟို config အရာခွဲကြည့်ရင် हला तू ဘ DHCP server ဒါ DHCP server နဲ့ပတ်သက်တဲ့ config အကုန်ပြီးပြီလား हला ဒါက series switch 2 မှာထည့်တဲ့ config ဒါဒီ DHCP snooping နဲ့ဆိုင်နေဒါ switch 2 ရဲ့ config ဟုတ်ပြီနော် အခု DI အရဆိုရင် DI နဲ့တွဲသုံးဖို့ DHCP snooping လိုတဲ့အတွက်ဒီ config တွေထည့်ပေးတာ ပထမရှိတာက series ဟုတ်လား DI ကိုဒီ Cisco switch မှာဟုတ်လား configuration မလုပ်ပါသေးခင်ဒါ lab အနေနဲ့ဆိုင်းမှာဆိုရင်ဒါပဲပေါ့နော် အဓိက series ဒီ client တွေက DHCP တွေတောင်းထားတယ်။ DHCP snooping နဲ့မှန်တယ်, server configuration နဲ့မှန်တယ်. ဟုတ်လား?ဆိုရင်ဆရာတို့အောက်က client တွေရဲ့ IP address တွေကြာမှာပဲ။ကြာရင်လည်း တစ်ဖက်က switch ကအဲ့ client တွေရဲ့ mail address တွေ, IP address တွေသူ့ရဲ့ binary database ထဲမှာမှတ်ထားတာရှိနေတယ်။ဟုတ်လား?အားဒါလေးဆရာအကျဉ်းဆက်သေးပြန်။ဟုတ်ပြီနော်?ကဲဒါဆိုရင်ဒီကအခု DI online လို့ ARP စစ်မယ်ဆိုရင်ဆရာရှေ့မှာသင်ခဲ့တဲ့ theory အတိုင်းအဲ့ client တွေဘက်ကပေးပို့လိုက်တယ်တတိယအဖြစ် error က mail တယ်က request သူက reply ပြန်ပြေးမယ်အဓိကအဲ့ reply message ထဲမှာပါလာတဲ့ mac ip address နဲ့ဒီ bind database နဲ့စစ်လို့မှန်ရင် mail လေးဖြစ်မယ် arp message ကမှန်ကန်တယ်ဟာလားအဲ့ validity ဖြစ်တယ်မှန်ကန်တဲ့ arp message ဟာဒီ switch ကိုဒီ interface တွေကိုဖြတ်ပြီးတော့သွားဝင်ရှိတယ်အဲ့တော့ဆရာကဒီ pc 1 တွေ 2 တွေ 3 တွေ 4 တွေ အတက်ကမှမဟုတ်ဟာလားအတက်ကတွေမဟုတ်တဲ့အတွက်သူတို့ကလည်းအခု dhcp server ကပေးထားတဲ့ ip တွေ အတိုင်းပဲမှန်မှန်ကန်ကန်ရှိနေတယ် တပတ်က snooping on တာတဲ့ switch ကလည်းပဲဘယ်သူမှ address ဘယ်လောက်ဆိုတာသိနေပြီ။ဟုတ်ပြီနော်အခုဒီအမှားပဲမရှိသေးဘူးဆိုတာပြောပြတာနော်။ဟုတ်ကဲ့ကြည့်ကြည့်။ဒီအခုအဲ့ switch 2 မှာအခုမှ DI on မှာဖြစ်တယ်။ဟာလား DI ရဲ့အပေါ်မှာဒီ config configuration command က VLAN တစ်ခုအတွက်ဒါပဲထည့်ရအောင်။ဟုတ်လား။အဲ့တော့ဆို express get VLAN တဲ့ show နဲ့ပြန်စစ်ချင်ရင်ဒီ command အသုံးမယ်။ဟုတ်လား။ IP ARP inspection ဟုတ်လားကြည့်လိုက်တဲ့ခါကျတော့ဟုတ်လား VLAN 10 အတွက်အဲ့ဟာမှာပြန်စစ်ရင်နော် VLAN 10 အတွက် ARP inspection ဟာ enable လုပ်ထား။နော် enable လုပ်ထားတယ်ဆိုတော့တွေ့ရမယ်။ဟုတ်လား။အဲ့တော့ဆိုရင်ဒီက default က DHCP snooping ရဲ့ bind database တက်စစ်မယ်။ အခုပဲ ARP asset list တွေပါတက်တက်ဆရာတို့မရေးထားတဲ့ပဲဒီမှာဟာလာ asset list တော့ဟာလာ static AC ရမရှိဘူးလို့လာပြနေတယ်။ဟုတ်ကဲ့အဲ့ဒီမှာဆရာတို့တစ်ချက်ရှင်းပြနော်ရှင်းပြမယ်ဆိုတာပြောစရာတစ်ခုရှိရှေ့ကသင်ခဲ့တဲ့ theory VLAN တစ်ခုခုကို DI on light တယ်ဆိုရင် interface and user
မှတ်မိတယ်နော် interface အမျိုးအစား default ကအဲ့ဒီ wlan ထဲမှာရှိသမျှ interface အကုန်လုံးက untrusted ဟာလားအခုဆရာတို့တစ်ဖက်က gateway router ရှိတဲ့ပဲချင်ဟာလား DAI အရသူ့ကို trust လို့မပြောရသေးဘူးဟုတ်တယ်နော် trust လို့မပြောရသေးဘူး trust မပြောရသေးရင်အခု तू ဘာလဲပါပဲလေ untrusted ဟုတ်ပြီအောက်က user တွေကလည်း untrusted သူလည်း untrusted အကုန်လုံးက untrustedဒါဆိုရင်ဆရာတို့ entrust back ကဘယ်သူပဲဖြစ်ဖြစ် ARB message reply message ပို့ခဲ့ရင်အဲ့ဒီ ARB reply message နဲ့တစ်ဖက်ကအခုတိုက်ဆက်စရာလေ ACL ARB asset list လည်းမရှိဘူးတိုက်ဆက်စရာဘာပဲရှိတယ်လဲ DHCP bind database တစ်ခုပဲရှိတာဟုတ်ပြီနော်ဒါဆိုရင်နာမည်ကက DHCP bind database ပို့လို့အဲ့ DHCP stubbing bind database ထဲမှာတကယ် DHCP client 4ယောက်ရဲ့ IP နဲ့ MAC ပဲရှိတာပေါ့တစ်ဖက်က gateway router ရဲ့ static ip ပေးထားတဲ့ device ရဲ့ mac ရဲ့ ip တွေပဲရှိမှာ။အဲဒီမှာဆရာတို့ကြည့်ကြည့်။အခုဆရာတို့ပြောပါရင်တော့ကွာဒီ gateway router ပဲအချမ်းကိုလုံးဝအဲ့ဒီ gateway router ပဲအချမ်းကနေ arb message ဘာလို့ပဲပို့ဖို့လုံးဝမစစ်စီကျင်တော့ဘူးဆိုရင်တော့ trust လို့ပြောလို့ရတယ်။ဒါ trust ထားလဲထားတဲ့ infrastructure device ဖြစ်နေတဲ့အတွက်တမင်မှာထားပြပြီ။မထားရင်ဘာဖြစ်မှာလဲသိပါဘူး။ဒါဆိုရင်ဆရာတို့အခုသူ့ကို trust ထားရမယ့်ကိစ္စမထားသေးဘဲနဲ့ untrust လို့ပြောလိုက်ရင်ဘာဖြစ်မှာလဲ။and trust back ကလာတဲ့ ARB ကိုစစ်မယ်ဘာနဲ့စစ်မလဲ bind database နဲ့စစ်မယ်စစ်မှတော့တေချာပေါ့ဒီဘက်ချမ်းကဒီ gateway router ရဲ့ IP ဟာလား 172.16.1 ဆိုတဲ့ IP နဲ့သူ့ရဲ့ MAC address ကသူ့ဒီ DHCP မသုံးတဲ့အတွက်တစ်ဖက်က DHCP bind database ထဲမှာလုံးဝရှာလို့တွေ့မှာမဟုတ်ဘူး Okay နော်ရှာလို့မတွေ့ရင်သူ့ရဲ့ action ကဘာဖြစ်မှာလဲအဲ့ ARB message ကို invalid လို့ယူဆပြီးတော့ disconnect လုပ်ပြန်ဟာလားအကုန်လုံးဇက်ပေါင်းလိုက်ရင်ခြုံကြည့်လိုက်ရင်အခု user တယောက်ယောက်ကဘာဒီမှာပဲဖြစ်ဖြစ်အဲ့ဒီ interface ကိုဆရာတို့ trust မထားမချင်းဒီ router စီပင်းကြည့် Okay နော် background မြင်နေရမှာက router စီပင်းမှုစူးစမ်းရင်အဲ့ user တယောက်ကပါပို့လိမ့်မယ်ဟာလား user တယောက်ကဟာလား example PC 1ကပေါ့ဟာ ARB message ပို့ ARB request ရောက်တယ်သူစီကို broadcast တစ်ခါက gateway ကအကြောင်းပြန်မယ် ARB reply တွေ့လား ARB သူက reply ဆိုတော့အဲ့ ARB reply message ကတဖက်ကဟာလာ DAI switch ကစစ်ပြီးတော့ invalid ဖြစ်တယ်လို့ယူဆတော့ disconnect လုပ်ပြန်တယ် ARB reply အဲ့လောက်ထိမြင်ရမယ်ဒါဆိုရင်ဆရာတို့စဉ်းစားကြည့် ARB ကပုံမှန်ဆိုရင် request သွားတယ်တက်ဆိုင်ရာ user စီရဲ့နေ reply ကိုစီပြန်ရောက်တော့မှာအဲ့ ARB reply ကိုစီပြန်ရောက်မှာ mac နဲ့ ip နဲ့တိအဲ့လိုတိမှာ print ဆောက်လို့အဆင်ပြေပါလိဗာ message ပဲပို့ဘူးအခုသူ့ကိုကူက ARB မေးတယ်သူကလည်းပြန်ဖြေတော်ညာတဲ့လမ်းတနေရာမှာဟာလာ drop ဖြတ်သွားတော့အဲ့ ARB reply message ကိုစီပြန်မရောက်မှာလို့ PC 1က router စီဘလို့ free သွားစာမှာလည်းကဲသူ့ရဲ့ mail address ပါမသိဘူးအဲ့ဒါတော့ဒီမင်းသိနေရမယ်ရှင်းပြနိုင်ရမယ်နောက်တရားတော့ကမြေးခဲ့ရင်လည်းဒါကြောင့်ဆရာတို့အခုအချိန်ဒီမှာအဲ့ ARB ဟာလာဆရာတို့ inspection အရာ message တွေ drop လုပ်ခြင်းခံရမယ်ဒီ static device ပဲအချမ်းကို communicate လုပ်လို့မရသေးဘူး terminal မှာလည်း log တွေပေါ်လာနိုင်မယ်ဆိုတာဆရာကပြူပြီးရှင်းပြပေးတာအခုဆရာတို့ switch ဟုတ်ကဲ့ဆရာတို့တစ်ဖက်က entrust ဖြစ်နေပြီမယ်เนาะ entrust ဖြစ်နေပြီမယ်တစ်ဖက်ကဒီဆရာတို့ client တွေအချင်းချင်းပင်းကြည့်ဥပမာဆရာ PC 1ရဲ့ IP ကနေ PC 2ရဲ့ IP ကိုပင်းပြမယ်ဒါတော့ value 1 Okay เนาะဘာအနေမှာမရှိဘူးเนาะဟာလာဒါအဲ့ဒါဘာကြောင့် PC 1နဲ့ PC 2နဲ့ပင်းတယ်ဘာကြောင့်ပင်းလို့ရတယ်လဲတွေ့ကြည့်ဟာလာအခုတို့ဒီဘက်နေသူ့ကိုပင်းရင်စောစောအတိုင်းမှာ ARB ပို့မှာပဲPC1 က ARB request လုပ်တယ် PC2 က ARB reply ပြန်ဖြေတယ်ဒါပေမဲ့ PC2 ကပြန်ဖြေတဲ့ ARB reply message တွေက IP နဲ့ MAC ဟာတစ်ဖက်က switch 2ရဲ့ bind database တွေမှာစစ်ဆေးရလဲရှိတယ် 21 MAC address မှန်လဲမှန်နေတယ် valid ဖြစ်တဲ့အတွက် PC2 ကပြန်ဖြေတဲ့ ARB reply ကို switch က drop မလုပ်ပြဖက်နဲ့ PC1 စီပြန်ဖို့တော့ ARB ကရတယ်ခုကြောင့်ဟာလာ ICMP လဲဆက်ပြီးတော့စောက်လို့ရသွားတယ်ဒီလိုပါဒီလိုရတယ် ARB ကြည့်နော်ဒါ Cisco command နဲ့ဆရာပြပြီးတာအခုသူပြန်ဖြည့်တဲ့ ARB ပြန်ဟာလားဖြည့်တာအစင်ပြည့်တဲ့အတွက် ICRP တောင်ထွက်နေပြီဒါဆိုသူနဲ့သူနဲ့ communicate လုပ်လို့ရတယ်ဆိုကြတဲ့ကသူ့ရဲ့ ARB ဟာ switch ကိုဖြတ်ပြီး PC1 စီရောက်တာတေချာလို့ပို့ပို့တေချာခြင်းရဲ့ဒီလိုဆက်လို့ပြောပြဒါဆရာတို့ဟာလား ARB message valid ဖြစ်တဲ့ client နေအချင်းချင်းပင်းကြည့်ရင်ဒီလိုမျိုးဆိုပင်းလို့ရတယ်အခုအဲ့ဒီ PC ကနေပြီးတော့ router ကိုပင်းပြတယ်ဒါတော့ဝင်အချင်းအတော်ကြာစောင့်ကြည့်
လုံးဝ ICMP ပင်လို့ရမှာမဟုတ်ဘူးဒါဆရာတို့ခံမှန်းထားတဲ့အတိုင်းပဲဟုတ်ပြီနော်ဘာတောင်းလဲဆိုတာလည်းရှင်းပြပြီတာတစ်ဖက်က router ဘက်ကပေးဖို့တဲ့ ARP reply ကိုတစ်ဖက်က switch က invade လေးလို့ယူဆပြီးတော့ဖြတ်ချနေတဲ့အတွက်ဒီ interface ကလည်း trust မဟုတ်ဘဲနဲ့ entrust ဖြစ်နေတဲ့အခါမှာသူစိတ်ရမှာသူတာပေါ့ဟုတ်လားဒါဆိုပင်လို့မရဘူးလို့ ARP reply message ကလည်း PC 1C ပြန်မရောက်လာတာတွေ့ရဟုတ်လားအဲ့ဒီမှာကြည့် data 1တွေ့တယ်နော် incomplete ဒါကိုကဘလောက်ပဲမေးမိတစ်ဖက်က ARP ပြန်မလာတဲ့အတွက်ဟုတ်လားတစ်ဖက်က switch မှာသွားကြည့်အဲ့ဒီ log တွေဘယ်လိုမှတ်ရဟုတ်လားဒါ ARP ဟာ ARP inspection on ထားတယ်ထိုကဲ့သို့ထူးခြားဖြစ်စဉ်ရှိခဲ့ရင်ဒါဒီမလို့ login မှာ terminal log ခေါ်တယ်အဲ့တော့အဲ့ switch ကဟာဒီနေရာမှာ DHCP snooping on ထားတယ် sorry DAI on ထားတယ် DAI အရာဟုတ်လား ARP message DHCP snooping database နဲ့တိုက်ဆက်တယ်စစ်တက်ကမှာ invalid ဟလာလာပြဆိုတော့ဒါမျိုး log တွေ့ခဲ့ရင်တော့ interpret လုပ်တတ်ရမယ် invalid arb တဲ့နောက်ကဒါကိုဆက်ဖတ်လိုက်ရင်ဘာတူကြောင့်ဖြစ်တာလဲတဲ့ ethernet 0 slash 0ဟလာ vlan 10ပဲအချမ်းကဟလာ mac address ip address အကုန်ပြထားတဲ့အတွက်အဲ့ဒီ mac address အဲ့ဒီ ip address ပါဝင်တဲ့ arb message က vlan 10ဒီ interface ဘက်ကလာတဲ့အချိန်မှာသူတိုက်စေးရမယ် database နဲ့စစ်တော်ညာလေ invalid ဖြစ်နေတယ်ဆိုတာသူကပြအဲ့ဒီနေ့မှာ arb message တွေသူကdrop လုပ်ပြတဲ့ဘက်ဟာပြီနော်ဒါဆိုဒီအခြေအနေမှာဆရာတို့ဒါ trust လုပ်ပါမဲ့ဘက်က interface ကို and ဟာလာလုပ်ဖို့မိနေခဲ့ရင်လည်းဒါမျိုး error တက်မယ်လို့သိဖို့လိုပါတယ်လို့ဟာတပြုအမြင်ပြောင်းကြည့်မယ်ဆိုရင် तू ဟာ attack ကတော့မဖြစ်နိုင်ဘူးလားဥပမာသူ့အတွက်ပေးထားတဲ့ IP address နေရာမှာ IP ဟာလာတပြုပြောင်းပြီးတော့သုံးနေတာမျိုးဆိုရင်လည်းဒါမျိုးပဲဖြစ်ပါဒါတော့ final configuration command အနေနဲ့ဟလာဒါလေးထည့်ပြရဒါကတော့ဆရာတို့အခုဟလာ switch 2ရဲ့အမြင်အရာကြည့်ရင် switch 1ဟာ infrastructure device ဖြစ်တဲ့အတွက်သူက DHCP client လည်းမဟုတ်ဘူး IP setting မှာလည်းပဲဟလာ static ပဲပေးထားဒါဆိုရင်တော့ဆရာတို့သူဒီ client မဟုတ်တဲ့အတွက်ဒီ interface ဘက်ကို ARP မဆက်တော့ဘူးဘယ် message ပဲဖြစ်ဖြစ် pass ပဲလုပ်ပြီးတော့မယ်ဒါဆိုရင်တော့ interface တစ်ခုခုကိုဆရာတို့ဟလာ trust လုပ်ပေးခြင်းနဲ့ DAI အရာ trust လုပ်ခြင်းနဲ့ဆို command ကဒါကိုသုံးပါ IP ARP inspection trust ဟာပြီနော်ကဲဒါဆိုရင်တော့ဆရာတို့အခုဒီနေရာမှာဒီ interface က trust မို့လို့ ARP request ပဲပို့ဖို့ reply ပဲပို့ဖို့အကုန်လုံးက pass ဖြတ်သွားမယ်ဆိုတော့ table နဲ့တိုက်ဆိုင်ဆက်ဆီးခြင်းမလုပ်တော့ဘူးဒါဆိုအခု PC 1 2 3 4 5အကုန်လုံးကသူတို့အချင်းချင်းလဲပင်းကြည့်ဟလာအပြန်လည်းပင်းလို့ရမယ် static IP တမှာ okay ပင်းကြည့် trust ဖြစ်တဲ့အတွက် ARP message က request လဲသွားလို့ရတယ် reply ပြန်လာလဲပဲမစစ်တော့တဲ့အတွက်အဲ့ reply ကကိုယ်စီရောက်လာဘူး PC 1ကလေ gateway စီပင်းကြည့်ဟလာအဆင်ပြေသွားပြီရှင်းပြီနော်ဒါဆိုရင်ဆရာ left hand မှာထိုကဲ့သို့ step by step feature brightness လုပ်တဲ့နေကြဒါလောက်ဆိုရင်ဆရာတို့ DAI နဲ့ပတ်သက်ပြီးတော့ configuration အပိုင်းကိုလည်းနားလည်သဘောပေါက်မယ်လို့ဆရာယူဆပါတယ်